Yep, that's me. You're probably wondering how I ended up in this situation. Hello guys, Bangkok ma summer ကအရင်ပူတော့လေရှည်ရမ်းစောကျင်လာလို့သမောပန်ခဲမှာရှိတဲ့ Harbour Island ကိုခုရောက်လာခဲ့ပါတယ်ဒီ branch က Harbour Island မှာကအခုက buy one get one ပေးနေရနော်အဲ့ဒါသိပြီးကြပြီလားသူကဒီ September အထိကိုပေးနေရဆိုတော့အချိန်လေးရှိသေးတယ်သွားစောကျင်သွားစောလို့ရအောင်လို့တရင်ကောင်းလေးလာပေးတာပါသူ့ရဲ့ပုံမှန်စီကတယောက်ကို690ဒါပေမဲ့အခု buy one get one ဆိုတော့အဲ့ဒါတို့သွားခဲ့ရတယောက်ကိုမှ300ကျော်လေးပဲကြာခဲ့ပါတယ်ပုံမှန်ကတော့သူ့ရှိမှာ Harbour Land နဲ့ Harbour Island ဆိုပြီးနှစ်ခုရှိရပေါ့နော်ဒါပေမဲ့သူက discount ပေးတာကကြတော့ဒီ Harbour Island ကိုပဲပေးရပါနောက်တစ်ခုကကြတော့သူက less 3 hour အတွင်းမှာပဲ ticket ကိုရောင်းတာပါအဲ့တော့ ticket ကကျိုးဝယ်လို့တော့မရဘူးသူရောင်းချမဲ့3နာရီအလိုမှ300မှရတာပါ Harbour Island တွေကဘန်ကောက်မှာအများကြီးရှိပေမဲ့ဒီ The Mall ဘန်ခဲမှာရှိတဲ့ Harbour Island ကတော့ဒီ2026 March မှာစပြီးဖွင့်လာတာဆိုတော့ပိုပြီးတက်လို့ Ellery ရွေးပြတာပါအခုပထမဆုံးတွေ့ရတာကတော့ Wave Island ပါဒီထဲမှာတော့ beach ကိုရောက်နေတဲ့မျိုးခန်းစားချက်ကိုပေးပါတယ်သူက wave အတူလေးလောက်ထားပေးရဆိုတော့ကျုပ်တည်းရဆိုရင် beach ရောက်နေတယ်လို့ပဲပေါ့နော်နောက်တစ်ခုကတော့ဒါ Jungle Island ပါဒါကတော့ဒါကလေးတွေဆော့တာတော်များတယ်ပေါ့နော်လေမျိုးသူကအမြင့်ခုံလို့ရတဲ့ဟာတွေပေါ့နော်အဲ့ဆော့ရလဲပါတယ်ဒါ Jungle Moon လေးပေါ့နော်ဒါလေးကတော့ဒါကတော့ Harbour Island ရဲ့ overall map လေးဖြစ်ပါတယ်။တကယ်ချင်းနေရောက်တာအဝတ်လက်ကန်ထဲမှာ selfie ပေါ့နော်။ဒါကဝင်ချင်း Harbour Island လေးကိုရောက်ပါပြီ။အဲ့တော့အရင်ပြုံနေပေါ့နော်။အခု slide ကိုစပြီးတော့စီးပါမယ်။ရမ်းမြင့်တဲ့ slide စီးမှာပါ။ဒီ Harbour Island မှာရှိတဲ့ slide တွေကလူကြီးစီးတဲ့ slide နဲ့ကလေးစီးတဲ့ slide ဆိုပြီးတော့ခွဲထားပါတယ်။လူကြီးစီးကတော့ဒီအဝါရောင်လေးတွေဖြစ်ပြီးတော့ကလေးစီးရဲ့ဟာလေးတွေကတော့လေမွေရောင်လေးတွေကတော့ကလေးစီးရဲ့ဘက်ချင်ပါကလေးစီး slide တွေမှာတော့မှသူကအမြင့်လိုက်ပေါ့နော် level လိုက်ရှိပါတယ်အဲ့တော့ကလေးစီးရဲ့ slide ဆိုပြီးတော့လည်းအနည်းငယ်လေးမဟုတ်ပါဘူးအမြင့်ကြီးလည်းရှိရပေါ့နော်နောက်ဆုံး slide ဆိုမြင့်တယ်လို့ခံစားရလို့အလားတော့မစီးခဲ့ပါဘူးအခုကတော့အပေါ်တက်နေပါတယ်။ဘာရှိရလဲဆိုတော့ပေါ်မှာ sky ride ရှိပါတယ်။အဲ sky ride ကိုစီးဖို့အတွက်တောင်းနေကြတာပါ။အဲဒါတော့ကြောက်လို့မစီးပါဘူး။တင်ငယ်ချင်းတွေစီးရအောင်ရိုက်ပေးခဲ့ပါတယ်။သူတို့ကျူးတက်တာကြည့်ရတဲ့ကိုကကြောက်နေပြီ။ရှက်ခေါ်တက်တီကဲမမစပါပြီ။အခုကတော့ wave လေးရှိတယ် wave island မှာသွားပြီးရေဆော့မလို့ပါအချိန်ကတော့9နာရီကျော်လောက်ဆိုတော့ wave တွေကအရန်တော့မရှိဘူးပေါ့နော်အဲ့ဒါတို့ရောက်ပြီးတော့တိတ်မကြခင်မှာပဲ wave တွေကဘယ်လိုမလုပ်ပြီးတော့ပေါ့နော်အဲ့ရိုးပိုးမှရေဆော့တယ်လို့မျိုးဖြစ်သွားပါတယ်ဒါမှလည်းအရန် enjoy ခဲ့ပါတယ်ရှေ့ကလေညနေဆောင်လေးပို့ပြီးတော့ရေဆော့လို့ကောင်းလို့ခံစားရတယ်ပေါ့နော်ရေကူးကန်ထဲမှာလည်းလူတွေအများကြီးရှိသေးတယ်ဆိုတော့ wave ရှိမရှိရေဆော့ဖို့အဓိကဆိုတော့မှတွေ့ရတိုင်းပဲရေဆော့နေပါတယ်ရေကစားပြီးရင်ဘာတုံးဝင်မှုအတွက်ဒီလိုတာဝါလေးလည်းပေးပါသေးတယ်ကဲခုကရေကစားပြီးပြီဆိုတော့အိမ်ပြန်တော့မှာပဲဖြစ်ပါတယ် September အထိ discount ရှိနေရဆိုတော့အားလုံးပဲတော့ဆောက်ဖို့မမေ့နေအောင်နော်အားလုံးပဲ bye bye see you in my next vlog